ပါပါလေးပါเนาะလေးတွေကဟုတ်ကဲ့ပါကျွန်တော်တန်ရကကိုတူးဖြစ်ပါတယ်เนาะအပိလက်ကြရတော့ခွဲစတာပြီဟုတ်ကဲ့ပါကိုရနော်ခဲတောင်းခဲတော့မိသားပါရနော်ခဲခဲပါလေးဝမ်းလက်ပါလက်ပါနော်ဝမ်းလက်ပါတော့ဒါတော့တမဆက်တွေရရှိပါဦးဗျာနောက်ဒါတိပြန်ပြီလို့ แล้วหมอปาไปก่อนไล่มาก็มาสมมาเข้าไปก่อนแล้วมาก็จะไม่ไปแล้วอ่ะนะแล้วไว้มาผู้กองค่ะเนาะงะเต้จ้องตาเนี่ยแต่บลูบาซาไปบาเอ้ยมัวเวดูเอ้ยว่าไปเนาะน่ะซอยไอ้บาเลยเอ้ยวันออบาเนาะเราดาพันหมดโลชิงวินขึ้นไปแล้วเนาะ มาดูว่าจะไปอ่ะอุสุกวยนี่สมมุติเนาะตะแกไอ้ไฉนเนี่ยชี้ได้ปวยนี่มาเนาะไฟไนท์เลยเนี่ยตัดนี่ลงมากูเนาะไปบ่กูล้อแกละเฮ้ยดาบีดูเลยอ่ะเอ้กูว่าขึ้นไปแล้วมามาดูว่ามาเลยดูว่ามาว่าก็ล้ามาไม่ได้ป่ะอ่ะกูยอมมาเปียเนาะกูแลเป็นมั้งอ่ะชื่อไอ้ส่องเนี่ยตู้ไอ้ส่องเนี่ยยอมมา 等下当老公看，没有把伊也扫呢。哎，好嘛嘞，完住吧，没力搞嘛嘞咯。哎，当我到当街呢，没力呢，起码一匹吧，喏，当，那，那是那起码一那要当我们搞嘛嘞咯。 八万，八万，八万，那多少？八万。啊，这都涨不停的，一涨就涨不停的。八万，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 
1 3 4 1 3 4 कोई ना हेलो ဟုတ်ပါတော့ဒါတို့ပဲမရပါဘူးပြန်နော်ရှိကိုကြီးပြူလေးဟုတ်ပါဘူးဆက်ပြောင်းရှိပါနော်ခင်ဗျာဆိုရင်ဟောပါရဲ့ဟိုကစပဲ အော်ပါတော့မင်းလေးမင်းလေးရရှိနေတယ်နော်ဘလို့မှ1 3ပါပြပါတယ်မှ1 3ပါနော်ရလားလူမပြောပါနဲ့တဲ့ချက်ပေါ့ကျော်ကအမြင်လဲမပါပါအဲ့ဒီအပြည့်အစုံလေးစတယ်ပါအစီရပါကိုတရားဆိုတော့ဖောက်တယ်နော်အေးလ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 ေ
ရှိပါရဲ့ဒီသားလေးတော့ကနေဟုတ်တယ်ကိုမြို့မီတော်ပြကြောင်းနေတယ်ဟုတ်ကဲ့အလုပ်တွေလုပ်နေလားမသိပါဘူးကွနော်ဟောင်းပါတယ်နော်3 2ပါတံဝဲဝင်အသင်းဘယ်လောက်ရှိတယ်တဲ့အခုအငယ်တန်းအသင်းမှာတော့14အသင်းပြနော်အငယ်တန်းအကြီးတန်းက8အသင်းမှာကျွန်တော်တကြံကာလာဖြစ်တဲ့တွေ့နော်မအားတဲ့ကစားသမားတွေနော်နေပြန်တဲ့ကစားသမားတွေရှိရတဲ့တွေ့8အသင်းမှာနိုင်မဲ့ရှိတဲ့အသင်းနဲ့ခက်ကြအောင်နော်အချိန်နေပါပဲရှင်မကြီးဘရော့တော့တူတာခံတွန်းတာကနော်ကဲငါကဘာမှပြောင်းလဲဟုတ်တယ်ပါဘူးနော်ဟေး42ပါ42ပါမှာဆိုရင်စပယ်ထိုးရတယ်ကြည့်ရကြောက်ပြီးသားရနော်အေးစေးဟောပါလေရှင်မကြီးဘရော့ကင်ကလုံးဘီကနော်24ပါနော်24ပါပဲနော်နံပါတ်3လည်းဥပ္ပါထားပါလေဥပ္ပါထားဟုတ်ကဲ့ငပိုင်းမပေါ်ပါဘူးဗျာနော်ကိုငယ်ဝင်းလေးရေကိုစီတိုင်းမလဲမရှိနော်ကွာတူကိုဒီမှာကျော်ကိုအေးဒရက်ဒရက်
3 4 ပါ 3 4 ပါ เนาะ3 4 ပါ ครับ ဖုန်းခွန်းနော်ကိုယ်ကိုယ်ကကြီးကချစ်တယ်လို့ပြောတာလေးကိုယ်လည်းတော့ဒီကိုယ်ကတော့နိုင်တဲ့ပုံမှာကျော်ရရဘရောဆောင်ပြီးရတဲ့လုံးတော့ဆောင်ရမိပါပြတ်တတ်တာပါเนาะဒီကဟိုကနော်ဆရာပွဲရန်ကုန်မှာเนาะနမေရီမာခေါ်ပြီဆမ်တိုင်းပါဆမ်တိုင်းနည်းနည်းပါလို့ပြောတော့ဆက်လို့တော့ဆက်လို့တော့ဆက်လိုက်တော့လူရဲ့ကိုယ်တရားရကြတာပေါ့။ဘုရားတော်ကြားရလေတော့တော့လာဘူး။ဘုရားတော်ကြားရလေ။ဟိုပါတော့လေဒီတော့လေရှေးပါကြီးသုံးပါ။တော့တော့ဆက်ပေါ်နေဒီမှာ။မတ်3 4ပါ။ဘုသူကောင်းအပင်းရောက်ကြတော့ဘယ်နော်။အပင်းရောက်ချူးကြမှာလေ။ဒီစားပါ။ဒါပေါ့မှာအမတ်တူ4 all ဖြစ်သွားပြီပဲနော်4 all ဖြစ်သွားပြီပဲနော်ဒါလေးကိုအမတ်တက်ပါဘူးအဲမလာကြီးတော့ပွဲပဲချင်းလည်းမသိသေးဘူးဒါဆာမာလေဘယ်ရင်လည်းမသိဘူးလေဟမ်ဆာကြီးကဆာမာလေအေးဘာလို့ဟေးမသိဘူးလေဘောမောင်နဲ့တွေ့အမတ်တူ4 all ပါ4 all ပါဝနဟမ်ဝနတော့ခန်းငယ်သိမှာပဲနော်အေးโอ้ซาเบชัยมาน้องเสียยังอุมาเปียเนาะโอเคป่ะยาดูป่ะปองจอดูเยอะโอเคป่ะเฮ้ยเอามาเนาะซาเบชัยมา4ออป่ะเปียเนาะเจ๊บ้วยหมดป่าวเนาะถ้าเราเปลี่ยนบ้วยป่ะ4ออป่ะပဲ short 3ဖြစ်ပါလေဗျာနော်ဒါပွဲစဉ်ပထမဦးပွဲစဉ်ပွဲငင်ဖြစ်ပါလေဗျာနော်ဟုတ်ကဲ့ဆာပေးရတော့ဖိုက်ထောက်ပြီးတလုံးကျသွားပြီဗျာနော်ဖိုက်ဖို့ပါဟုတ်ကဲ့ပါကို9တော့ပါတော့ဖြစ်လာလို့ကိုနော်အဲ့တော့ညနေတော့မှာပဲဘွာဘယ်လဲထိုးထားတယ်ဟုတ်ပါရဲ့4 5 4 5ပါစားပစ်ချိန်မှာเนาะမဲလေးလည်းကောင်းပါရဲ့เนาะဘာဦးရေเนาะ4 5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 哦嘛啦耶是波皮吧波皮吧那么大啊是波吧那是波吧呗喏这边哦嘛是吧嘞哦嘛都是三百波是三百七吗没了三百八波是吧那波是吧难吧哎你都忘了爸爸那边喏 OK 来搞完了就叫来搞完了是扣吧我就把鬼弄跑给搞完了哎哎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 โอเคป่ะกูเนาะเดี๋ยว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 ကျော်ကြီးရဲ့ဒဲချီရနဲ့ထိသွားပါရဲ့နော်ကျော်ကြီးပေရနေပါပြီပေရတောင်ပြင်းတယ်ရမခင်းနဲ့ဖြတ်နေပါလိမ့်မယ်ပေရငါကျဲတော့မပါပါဘူးပြန်နော်ဟောပါရဲ့တော်စားပဲဟောပါရဲ့သူဒ47မှာတော်တော့47ပါရာယူပါ
စေပဲသူကစေမိုက်ဘရိုတော့တူတောက်မိသွားတယ်နော် 5-7 မှာဟုတ်လေ 5-7 မှာအဲ့တော့တူတောက်ကွဲနေလို့ဟုတ်ပါဘူးကွေမဆိုင်ပါဘူးကွေ6-7မှာတူတောက်ပေးလိုက်တယ်နော် 6-7 ဖြစ်သွားရင်တော့စေမိုက်အမေတော့လိုက်တွဲနေရပဲเนาะတကယ်ကောင်းအကြည့်ကောင်းနဲ့ပွဲတယ်ပွဲပါဗျာ။ပြီးလာတယ်ပိုက်တလုံးတိုးသွားပါရဲ့เนาะ။ရာလူဝ။ဟေးဟောကုမင်းခိုင်မပါပါဘူးကွာเนาะမန္တလေးတင်းနေ။ဟေးဆက်လာစပါတော့မေ။7 7ဘောင်း။ဟုတ်ကဲ့ပါကွေ။ကြော်ဖြတ်ပြောင်းဘောလေးကနေဟုတ်ကဲ့ပါကွနော်အမှားတော့နီးပြ39ပိုက်ချောက်ချင်းစတေဒီယံကတော့ကျွန်တော်တို့တော်တင်တို့ရဲ့အတင်းနီးပြဖြစ်ပါတယ်ဗျဒီနီးပြနေလာတဲ့ကျွန်တော်ဒီပွဲတင်ကိုစွေကျော်39ကမှစုတော်ငွေချဖို့များမှမပေးတာပါဘူးကောင်းပါရဲ့နော်မဲလေးကောင်းပါရဲ့နော်67မှာအတိတို့ပါပါရဲ့နော်ကိုနိုင်စွေ67မှာ67မှာအမှားတော့တမတ်ပဲကွာတယ်ဗျနော်ဟုတ်ပါကွနော်39ပြည့်ရောင်းချလိုက်ပြီးမရှိတော့ဘူး39 200နဲ့လားပြန်ပါတယ်တိတ်ပါသေးတယ်အကြောင်းစော်နဲ့ပြေသွားလို့ပါကောင်းပါတယ်နော်7 7အစော်နဲ့ပြေသွားလို့လားစော်နဲ့ပြေသွားလို့မအားလို့ပါ39စတေဒီယံပြည့်ရမလွန်သေးပါဘူး7အမှတ်7 7ပါဗျာနော်အဲလိုက်ရင် share လေးနော် comment လေးရှင်းအားပေးလို့ရတယ်ဟေ့ကောင်းပါလေကုက86 86ပါနော်ဘာလို့လဲတော့ပြပါဦးတရဆေတော်ကျွန်တော်မှတ်တက်ပြီနော်86ပါတကယ်ကြည့်ကောင်းတဲ့ပွဲတွေပါနော်ဒါအပြင်မှာခြေပွဲတွေဆိုရင်တော့ဒီလိုပွဲမျိုးကဆက်ဖို့မလွယ်ဘူးကြာနော်ဟုတ်ပါတယ်ကုတ္တရာဆိုရင်ဟုတ်ကဲ့ပါကိုချက်ပေါ့ရေနော်တော်တော့ငယ်ငယ်လေးရအပေးရတဲ့ကျွန်တော်ရဲ့ချက်ပေါ့ဆိုတာကျွန်တော်ကစားသားမှဖြစ်ပါဗျာပြောတာပါဗျာ86ပါအစ်ကိုကြည့်နော်ကိုမင်းဖတ်မဟုတ်ဘူးတဲ့သူလိုက်ဖုံးပေးမလို့ကျွန်တော်ဆရာရက်ဆက်တယ်နော်ကိုလည်းမဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဘလူးကပိုတဲလို့လည်းပါနော်အလွမ်းသမားလေးကျွန်တော်ရေဟေးဟောလို့ကိုမနေဖတ်ပေးပါလေပြေးကြပါလေဟောရက်တော့ basic summit ချိန်မှာတွေ့တာပါလေနော်ဒီဘက်ဝင်ပါလေရက်တော့တွေ့ပါဟိုပြန်ဝဲတဲ့သူပါထားတယ်ရက်တော့ဝင်ပါသွားပြီးတော့နီးပြလုံးလိုက်ပါဟုတ်ပါလေရက်တော့နော်ကျွန်တော်ကြိုက်ကားလည်းမလာပါဘူးကွနောက်တော့ comment လေးမပြေနိုင်တောင်းလို့မရနော်တော့ तू ကတောင်းမှုအတင်းမှာပါတဲ့ကစားသမားဖြစ်တဲ့အတွက်နော် तू ဒီဘက်မှာ like လွတ်မိတယ် nice ပါမယ်နော်ကျွန်တော်ဒီဘက်နေရတဲ့အောင်ပြေလို့လဲပေါ်ပေးပါရနော်အမတ်ပါပါမင်းဒီကြောင်ပြန်လာ nice flying လာအတင်းမှာပါပါဘူးနော်ကိုမိရေအထီတို့ကမနှက်ပြတ်ပါပါတော့နော်အထီတို့ကအထီတို့ပြန်မဲပါပါတယ်နော်ဒီနေ့ပွဲမရှိပါဘူးဗျာဟုတ်ပါရဲ့ကိုတရားဆိုရင်ဟုတ်ကဲ့ပါကိုကြပါရင်နော်ဒီအဆိုးကလမကိစ္စကိုလို့ရှင်းပါမယ်လို့နိုင်ငံကြီးတွေထိတဲ့ပြောဘာလို့ပါလဲကလမဘာလို့လဲဒီကလမကိစ္စပြောတဲ့ဟာဟုတ်ကဲ့ပါကိုကြလီရေမင်္ဂလာပါဗျကျွန်တော်အေးတောက်ချင်လို့ပါဗျကျွန်တော်ရောပါပဲအဲ့ဒါနဲ့ဘလူးစိတ်ဘူးလားပါဗျာ။အဘေးကြီးမရလို့စိတ်။အခြေဝဲမဟုတ်တော့ကောင်းစင်မျိုးရေနော်ဒါခြေဝဲမဟုတ်ပါဘူးကျွန်တော်တို့ဒါပြိုင်ပွဲပါဗျာနော်။ရပါဘူး။ဟုတ်ကဲ့ပါကိုချစ်ကိုရေနော်ဒါအပြင်မှာခြေဝဲစိုက်တော့လွတ်ပွဲရဖြစ်ဖို့ခက်တယ်ဗျာနော်။ဒီမှာ तू ကလိုချင်တာဆယ်ရှင်းနဲ့တူတော့ပဲရယူမယ်လို့ပြော။စစ်နိုင်ပါဘူး။ဟုတ်ကဲ့ကိုပြောလိုက်ပါမယ်တူတာညီလေး။အဲဘူချောင်းမပါပါဘူးနော်ဒူးနာနေလို့ပါနော်တံခံပွဲတွေကသူခဏနားထားတာဗျာ။တပည့်ကြီးမပါပါဘူးကျွန်တော်တပည့်ကြီး။အခြေတဲ့ပြန်ပွဲတောင်းလို့9ရက်ဒီစီပါမိသားရယ်ဘယ်လေဘယ်နှမမတ် 7 9 ဘောဘယ်လေးရဲ့ဘတ်ချင်းဟုတ်ကဲ့ကိုစောသားနေနော်တိုက်ကားမပါပါဘူးရနော်ဆမ်းပြန်တောင်းပိုင်းနမ်ဆန်နေအားပေးနေဟုတ်ကဲ့ပါနော်ခိုးပုံးမိုင်းပုံးလွဲလေးနမ်ဆန်ရနေအားပေးရလားချစ်သူအများကြီးတင်ပါတယ်ဟုတ်ကဲ့ပါဒီအပြေးဟယ်လို7ပါဗျာ9 7ပါဒီနေ့ရပါပါလို့9 7ပါနော်ခြေရောကျေတူတင်ပါတယ်ဘောလုံးတော့ဆက်ရသွားရလားဟေးဘယ်လိုစားလဲလုံးချက်ပြောရဲဘယ်နော် 7 9ပါမာကတ်နေပါနော် 7 9ပါ 7 9ပါအပေါင်းဆက်လာမှာနော်
်ရာယူပါဆက်ဆက်မှာနော်ဒါပြင်ကျွန်တော်ပွဲစဉ်တွေတူရတာဟာဘယ်တဲ့ပစီနဲ့ကြာလဲဟာအဲ့တူညီဝိဆုံမွေးတာမဟုတ်ဘူးပထမဒါအဖိုးကနော်အားလုံးကစားသမားတွေတူညီဝိဆုံပေးဖို့တည်းမှားတာကထိုင်းရနေမှားတာနော်မရောက်တော့ဖြစ်နေတာလမ်းကြောင်းချင်းတွေပြည့်ပြီးတော့နော်အဲ့ဒီတော့ပါဟုတ်ကဲ့ပါကိုဟိန်းတက်ထက်ကြီးဟုတ်ကဲ့ပါမလေးအားပေးနေပါလားဥပ္ပါရယ်ကိုနော်အေးမဲလေးနော်မဆဲပဲနိုင်မှာနိုင်မှာနော်မမပိုင်စရောနာနေတူပြီးတော့အကြောင်းပြရာယူပါကျန်နေပါပါဘာလို့လဲအဲ့ဒီမယ်ဘာလို့လဲဘာမှလည်းဟိုကတောင်ကတက်လာပါရောစီစီရပါဘာလို့လဲအဲ့ဒီနိုင်ကျော်ရောတမတ်တာပါရောဘုလားဘာလို့လဲမရှိဘူးလောင်းနေပြောရပြီဘာမှမခပ်ဘူးလားခပ်ပါရမလား ချင်းမှာပိုင်ကတင်းမှာဘယ်လိုတွေ့ရလဲ။အော်ကျွန်တော်ချိပါးဖောင်းရမှာနော်။နိုင်ပါ။နိုင်ပါတော့နော်။အမတ်နိုင်ပါဗျာနော်ပတန်တော့မပါပါဘူးဗျာနော်။ဒီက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 မဖတ်ပါဘူး။မိုက်ကဟေးတယ်ဟုတ်ကဲ့ပါဘူးမိုက်ပါ။အေးနိုင်ပါ။အေးနိုင်ပါ။တတ်တာနော်။အပေါ်ဒီရရကျွန်တော်တင်ပေးမယ်ဗျာနော်အကုန်ပြည့်ရတင်ပေးပါလိမ့်မယ်လောစရာဒီမှာပွဲဆနေဖြစ်တယ်နော်နိုင်အိတ်ပါနိုင်အိတ်ပါနိုင်ပါကျွန်တော်ကျွန်တော်ပြန်မဲဝင်ပါလားဗျာနော်အဲကျွန်တော်နောက်ဆုံးပွဲစဉ်မှာဒီဘာလဲဘယ်လိုစားပေးလဲတန်းအိတ်ဖြစ်သွားပြီဗျာနော်တော်တယ်တော့တမတ်တက်ပါတယ်နော်အိပ်ပါနော်ကွနော်တော့တပ်လို့နေတော့ပါကွနော်လက်အိတ်ဆိုဆွတ်ထားပါဒီကြောင်းတယ်11အိတ်ဖြစ်သွားပြီနော်မင်္ဂလာပါမှုန်နှမ်းကြဆွေရဲ့နော်အားလုံးကျွန်တော်အားပေးတဲ့ဝါသနာရှင်တိုင်းကိုကျေးဇူးတင်ပါတယ်အဲဒီကမှာဘလုံးမွေးကိုဝါသနာပါတဲ့အကိုရဲ့ကျွန်တော်ဝိုင်းဘက်မှာဆော့လို့ရပါတယ်နော်ဒါလုံကြီးစိတ်ဆောက်သွားတယ်နော်ဒါကျွန်တော်စပွန်ဆာပေးတဲ့ကုမ္ပဏီပါဝါသနာပါတဲ့လူတွေတော့ပြောတာနော်အဲကျွန်တော်ဟိုနာဖြစ်တယ်တရားဖြစ်တယ်ဖြစ်မှာဆိုတော့ဝနာကလိမ့်မလေးလို့နေပါနော်ဝနာရဲ့လိမ့်မလေးရဲ့မလည်းချစ်ရအောင်ခလေးလေးရဲ့ဟုတ်တယ်လေးရတိုင်ပွဲဆိုလို့နော်ရဲရဲ၅ယောက်ပါဟုတ်လားเออไอ้บ้ามาเลจิมาป่าวเนาะคลีเลวนะเล้งมาเลยเย็นไม่รู้มูบาหอดเลยตู่เลยคลีเลပြောเนี่ยเว้ยมาเลจิเอ้ยเล้งมาไอ้11มาเนาะเลยล้อออกไปเนาะวางเก็บพี่จนปะมั้ยเนาะเอ้ย11มาจับป่าวပြောล่ะหอดแกบากละกูเนาะกละมะเป็นมานี่ล่ะเลยအမေဘူရောမှာဘယ်လိုလဲရှိလဲကိုရဲကြီးမောက်ချော်ဝိုင်မန်ဟုတ်ရပါဘူးအဲအမေတော့မရေးလိုက်ပါဘူးပြောက်လားပြောက်လားဒီကောင်တက်ခွဲလည်းမရှိတော့ဟုတ်ကဲ့ကိုမရှိသေးပါဘူးနော်ဟုတ်ပါတယ်ဗျာတူတာနော်ဒီကြံတွင်ဆိုတော့ကိုလုံးဒီကွာပြန်လာနေပါလားဒီမှာဝိုင်ပါဟုတ်ကဲ့ဟိုကခွဲလေးလို့ပြောလို့တန်ခိုးလေးလာဆောက်ပါတော့နော်ဒီကြံတွင်ကိုဒီရမလားမလားသေးပါဘူးနော်သူကတော့မတွေ့သေးပါဘူးဘာလဲ။ကျွဲအိတ်ပါမဲလေးဖောင်းသွားတယ်ဗျာနော်။ဟုတ်ကဲ့ပါကိုငယ်လေးကြောင်းစရာမပါပါဘူးဗျာနော်။သူအိတ်ပါဟုတ်ကဲ့ကိုမိုးကောင်းတယ်။ရာယူပါ။မပြရဘူးအတူ။ဟုတ်ကဲ့ပါနော်။ဆိုလိုက်။ရေထောင်ပေးမှာအပေးနေတယ်လို့ပြောနော်ကျွန်တော်ဒီကနေ့អော်ပေးမှာနော်။ဘာလို့ရေထောင်ဟိုဘက်အတင်းမှာပါတဲ့အတွက်နော်သူလဲဟိုအနောက်မှာသွားပြီးတော့ကိုနေအပိတ်တော့ရှိတယ်လေဟုတ်ကဲ့ကိုကြည့်ကြည့်မှတ်တယ်ကျွန်တော်ဒီဘက်မှာအော်လေးနဲ့နားလောက်လိုက်ပါကွန်မဲလေးစားပြီးတော့ကောင်းမှာကွန်မဲကြီးဘယ်လေးရည်လေးဖိုးပါဟုတ်ကဲ့ပါကွန်ဒီကွန်သွင်းရေနော်ကျေးဇူးများတင်ပါတယ်အပိတ်တဲ့တော့နော်အေးတွဲပါနော်ပိတ်လေးကိုလည်း like and share လေးအသေးလေးနော် comment လေးရေးပြီးအပိတ်လို့ရပါတယ်ကောင်းပါလေနော်ဟာနော်ပါတော့ခင်ဗျာပါပါလို့နော်တွဲအိတ်ပါအထိအောင်လေးပင်လာတဲ့ပလာတာပါနော်အထိလို့တင်ရတော့
လေးကိုတော်တော်ဆင်းတော့ဟုတ်ကဲ့ပါကိုကြီးနော်ဘာထိပ်ကအပင်းနေရတော့ဟဲ့ကဲ့ပါဘာထိပ်တော့ပွဲရအောင်ဆီးလက်ဖန်တော့ဆီးတတ်ပါရဲ့နော်ဟေးဟုတ်ချက်နိုင်ကောင်ဒါရီတခင်ကြီးတော့မလာဘူးဗျာနော်ဟေးဒါတွဲပါတော့တွဲအိတ်ပါပြောနေတာဟုတ်ပါတယ်ကြောက်ပါဟုတ်ပါတယ်ဟိုငါဒီဘက်မှာအော်အတန်းတော့ကြာပါလေနော်အဲ့တော့အမတ်တော့အော်ပေးနေပါတယ်နော်ဟေးတောင်းတဲ့နာမည်ရှိပါခမ်းရောက်တော့လို့အဲ့ဒီတော့ကြားနေနေဟုတ်ပါတယ်မဟုတ်ပါဘူးစောတိုရီဟုတ်ကဲ့ပါဘူးနော်ဒီကားလည်းကောင်းပါဘူးဒါကိုပြောတယ်ကားလည်းကောင်းတော့လည်းပွဲစဉ်ရှိပါတယ်နော်ဟုတ်တယ်အဲ့တွေ့ပါတော်တယ်အာယူပါတော်တယ်ပါနန်တို့တော်တယ်အပ်ပြီးမလို့ရရဖိုက်တာကိုလည်းပါတယ်မလားတဲ့6ပါနော်646 3438ပါအေးမင်းမောက်ပေါ်တယ်မောက်ကောင်းပါရဲ့ဒေါင်းကမိသားရယ်နော်เฮ้ยยาครับเมสราจิอ่ะบูยครับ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 ไดบิจิครับครับไม่ติดอยู่ป่ะร้านทําไมเจนเราชิ้นลงไปอ่ะหลูเดี๋ยวดิมาไม่ชิ้นอ่ะปวยบลูแล้วก็ตะโลแล้วเนาะปวยนี่ยาให้จุเดียวกูเนาะเฮ้ยก้าวมาเว้ยก้าวมาตัวเนี้ยชิ้นจริงเนี่ยก้าวมาเลยတွဲနိုင်ပါတော့တော်နေစားပစ်ပါနော် Thank you ထူပါကိုရောဟေးနိုင်တွဲစားပစ်ချိန်ပါနိုင်တွဲကနိုင်တွဲပါသေးလားထိုင်းနေမပါပါဘူးဗျာနော်ဟေးကောင်းပါနော်ချက်ပြီးတော့ဗတ်တွဲနိုင်ပါဟုတ်ကဲ့ပါအညာသားလေးကျေးဇူးအများကြီးတင်ပါတယ်နော်အားပေးတဲ့ညီကိုတယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်အလုတ်ပည့်ရလေးမှာချင်းမွဲလေးကြည့်ပြီးတော့နော်အားလုံးပန်းဖြေနိုင်ကြပါစေစိတ်ကြမှာကိုချက်ပါကျင်းနေပြုတ်လို့ဟုတ်ကဲ့ပါဟုတ်ကဲ့ပါကုကလမကြီးဒါပြမကြီးကလမကြီးပြောတာမဟုတ်လားကလမကြီးနိုင်နိုင်ကလမကြီးပြောတာဟုတ်ကဲ့ပါအားလုံးရာသီလေးလာခဲ့။ဒါဆောင်ရမ်းကောင်းကွာ။ဟုတ်ကဲ့ပါငယ်လေး။ဒါဒီတူတာဒီနေ့ခြေကောင်းတယ်ပဲနော်။ကောင်းပါရဲ့နော်။ဟုတ်တော့ပြန်ပြီးတော့ဆောက်သွားရဲ့ခြေ။ကျင်းပုတ်လို့ပါလေး။ဟုတ်ကဲ့ပါ MC ဇော်ရဲနော်။ဇင်ရော်ရဲနော် MC ဇင်ရော်ဇော်ရဲတော်ဖြစ်တယ်ဇင်ရော်။ဇော်ရဲတော်ဖြစ်သွားတယ်။အင်္ဂလိပ်စာအဲ့လိုဒီစွန့်ကျင်တဲ့အစီအမကျွန်တော်တို့တွေကနော်။နော်ဖုန်းကြောင်မှာလေးရနေကြဖြစ်တယ်အင်းလေးသာမနေပေါင်းနေတာဖိုက်ဘာမီဂျစ်ကပဲရနေတယ်အဖေကမီဂျစ်ကတော့ဒီတေးရမှာပဲအခုမှမှန်သွားလို့ကျင်ပါတယ်အဲမီဂျစ်ကိုတိုင်းဟုတ်ကဲ့ကိုကျော်ကြီးထိုင်ပြီးပါထိုင်ရလို့မရပဲကစားစပားကြီးထိုင်ရနေအပင်းနေတယ်ငါငါတပည့်ကိုလေးမကြည့်ဘူးလားကျွန်တော်လားကျွန်တော်မလို့ကျွန်တော်ဒီပဲကြောက်နေတာဆက်ရဲအောင်မယ်နော်အဲတက်လာတော့ကျွန်တော်ဒီတေးကလာတယ်ပြေးပါဦးအဲကိုငါပိုင်တော့ချင်မာကြီးတော့ငါပဲချင်မာရောက်ပြီလေငါပိုင်တော့ချင်လို့အချို့ကချင်ရောက်နာတာပဲရန်ကုန်မှာပွဲခက်တယ်ရာလေဥကြောင့်သိမဲ့နိုင်ပါပါတယ်ကိုမျက်စုထိုင်းနေအားပေးနေပါဦးဆိုးလေးဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်နော်ထိုင်းရဖေးပါကိုတာဖေးပါတယ်ညီကိုရေနော်ဟေးကျွန်တော်မကက်နေလိမ့်နာတာမဟုတ်ဘူးလို့တာဖေးတယ်ပါလို့ကောင်းပါနော်ရာလေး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 ကျော်ဘောဘယ်လေဟောမာရောဟုတ်နိုင်ဖြစ်သွားရယ်နော်ဖတ်ချင်းတဲ့သူအမှတ်တမှတ်ကိုတော့ဆက်သွားစေပြီနော်ဖန်ဗနာလေကျွန်တော်ဝဘိုးတော့ပါနော်ဒါသစ္စာတော်စီတိုင်းချင်းကွင်းဖြစ်ပါလိုက်ပါနော်ပြင်းကြီးရဲ့ပုံတွေသူတို့ကစားမှပုံလေးတွေနဲ့ပါနော်ဟုတ်ကဲ့ပါဘောနောက်ကတည်းကရည်တည်ပြီပါပဲနောက်ချက်အောင်မပါဘူးလားမပါဘူးနိုင်ဟုတ်ပါဟုတ်ကဲ့ပါတော်စင်းနဲ့ဝမ်းဝမ်းကစားခြင်းလာခဲ့ပါနော်ကမ္ဘာကဟုတ်ကဲ့ပါကိုသူရရေနော်ကြည်ကောင်းမဲ့ပွဲတပွဲပါဗျဟုတ်ပါမနိုင်ဟုတ်ပါအဲကျွန်တော်နော်လိုက်လွတ်နေချင်းဟိုနဲ့ဟိုစာရီမပို့ကြပါနဲ့ရှင်းရွက်တာရှင်းပြစ်တာတော်တော်ကြီးကိုမှတ်တာကြီးတကယ်ကောင်းပါနော်ဟုတ်နိုင်ပါဟုတ်နိုင်ပါဟုတ်နိုင်ပါတရားကောဟေးနိုင်ဟုတ်ပါနိုင်ဟုတ်ပါနောက်မှာနီးပြဘာလုပ်နေလဲမသိဘူး
ကျမဖိုက်တာပါနိုင်ဟုတ်ပါဘုံဝင်ပါတော့ဗောနော်ပတ်တန်တို့ကတော့ဘုံပြောတော့ပါကြီးခေတ္တာလောက်အောင်အဲ့မဲ့ဟုတ်နိုင်ပါတယ်တားပါတယ်ဟုတ်ပါတယ်ဘုရားနိုင်ပါတော့ဟုတ်ကဲ့ပါအဆင်ပြေနေရအားပြရနော်ရားပါဘုရားဆက်ပေးပါအဲ့ပါစမိုင်းရောက်ကြတာဘလူးပုံလားသူတို့ရဲ့ကစားသမားရဲ့ပုံပါနော်အဲ့တော်တော်စားပြီးပိုက်တော့နိုင်ဟုတ်ပါမယ်နော်ရားပါဘုရားနိုင်ဟုတ်ပါလဟုတ်ပါပြုရခြင်းဘေးကောင်းတယ်နော်လဟုတ်ပါအမတော့လက်အုပ်ဖြစ်လာရယ်နော်ဘလို့ချင်းနေဖြစ်မလဲဆိုဆက်လက်စောင့်ကြည့်ပါနော်ဒီတော့မပါရနော်ချောင်းဆံမပါပါဘူးဗျချစ်ကိုဟုတ်ကဲ့ပါကောနော်လေလေညာရညာပါဟုတ်ပါရဲ့လေဘဲဟုတ်ပါဒီလိုကြောင်းရောင်းရောင်းပြောလို့ရပါဘူးလောက်နေအောင်တော့ပြောလို့ရတယ်ဟုတ်ပါလေဘဲဟုတ်ပါဗျလေဘဲဟုတ်ပါလေဘဲဟုတ်ပါဟုတ်ပါရဲ့နော်ဟုတ်ပါအေးကြွယ်ကောင်းလေးတစ်ခုချစ်တယ်နော်ကျွန်တော်ကောင်းပါရဲ့နော်အဲ့လိုတရားတစ်မျိုးနဲ့ကောင်းလာတော့သူ့အားနဲ့သူကအဆင်ပြေပါတယ်ကောင်းတော့တွဲဟုတ်ပါတော့တွဲဟုတ်ဖြစ်လာပြီနော်အမတမကြီးလိုက်လာပြီနော်တွဲဟုတ်ပါတော့မကတ်လာပါပြီနော်ဟုတ်ပါမတွဲဟုတ်ပါနော်ပွဲတော့တကယ်ကြည့်ကောင်းနဲ့ပွဲတယ်ပွဲဖြစ်လာပြီနော်တွဲဟုတ်ပါတွဲဟုတ်ပါဟုတ်တွဲပါနော်ဟုတ်တွဲပါဟုတ်တွဲပါအေးကောင်းတော့เนาะနိုင်ကနေလိုက်လာတာဟုတ်တွဲထိရောက်လာပြီဗျာเนาะအားကောဟုတ်တွဲအေးဘာလဲမနေတယ်အေးအေးဟုတ်ပါတွဲဟုတ်ပါကျေးဇူးတင်ပါတယ်ကောเนาะဒီလိုစီလာမိရဲ့အတွက်လည်းဘောပါကိုတောက်ချက်ကြည့်ပါကောเนาะတောက်ချက်တည်းကိုနှစ်ပွဲနိုင်တဲ့ကောင်နိုင်ပါเนาะဟုတ်တွဲပါစိတ်တွဲပါသူပါနော်ဟုတ်ကဲ့ပါခွေးနော်ချူပွဲလေးလှုပ်ပေးနေတဲ့ကိုရှိနေပါဟုတ်ကဲ့ပါနှလုံးလေးကြီးတယ်ဟုတ်တွဲပါနောက်ပါလဲနော်ဖတ်ထားပါလေအလေးတွဲပါတွဲဟုတ်ပါဟုတ်ပါပဲခွေးနော်ရှင်းပါပြီဟုတ်တွဲပါတော့ဟုတ်တွဲပါနော်တက်တော်နေပါလေတူတာရယ်နော်ဟုတ်ကဲ့ပါကိုမျိုးဟင်းကျွန်တော် YouTube တင်တာမတင်တတ်လို့ဆိုတာနော်ကျွန်တော်ထိုင်းအကူတယောက်တော့အကူကြီးတောင်းထားပါရယ်နော်လေရတယ်။ဒါ YouTube ကျွန်တော်မလုပ်တတ်သေးလို့ဗျ။ဘယ်လိုတင်ရတာဆို YouTube လောက်ရဲ့တင်ရတာအက်ဒီလေးတွေပါလုပ်ပြီးတော့လေ။အဲ့လိုပွဲလေးပွဲကောင်းလေးပြန်တင်နေတော့အဆင်ပြေမှာပဲနော်။ဟုတ်တယ်ကိုယ်နော်။ဘိုင်းနေဘိုင်းမြင့်နေကွာတယ်တယောက်နဲ့တယောက်နဲ့ဆော်ရင်းတက်ချင်းနေရကွာတယ်တယောက်နဲ့တယောက်နဲ့မတူဘူး။ဖိုက်တာချင်းနဲ့မတူဘူးဆော်တာချင်းနဲ့မတူဘူး။အမဟုတ်တူပါ။မဟုတ်တူပါပဲကိုယ်နော်။ဟုတ်တူပါ။ညမောင်းနဲ့ခွာဆော်တာချင်းနဲ့ကွာပါလေ။အာမင်းလေးဘိုင်းလာလေးဒီမှာဒီကြော်ကြီးဟေးဒူဟုတ်ပါဒူဟုတ်ပါနော်ဟုတ်ပါကိုယ်ဟုတ်ပါနော်ရှင်းပိုင်း block ကိုဟုတ်ပါဟုတ်ပါမျိုးလေးကြောင်းနဲ့မပါပါဘူးဝင်နော်တွဲပါပါလေကိုကြော်ကြီးဘာလို့လဲပြန်ပြန်ကိုဆက်ပြန်来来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 来
ော်ပြီနော်ဆင်းသွားပြီနော်အမှတ်ကတော့တိတ်ကြီးလက်အောဆင်းသွားပါပြီနော်လက်အောပြန်ဆင်းသွားပြီဟုတ်တယ်ခင်ဩဘာချောက်သေးလဲဘာချောက်သေးလားမဆင်းပါဘူးဗျာနော်၃ပွဲ၃ပွဲမြောက်ပါဘူးနော်ဟုတ်ပါဘူးနော်ဟုတ်ပါဘူးမဆင်းတော့ပါဘူးနော်ဟုတ်ပါဘူးနော်နောက်ပွဲကျမှဆင်းပါမယ်နော်တောင်းပြီဗျာနော်ဟုတ်ပါပါနော်ဒါဘာဆော့ဒီခက်တာနောက်ဆုံးပွဲကျမှဆင်းပါမယ်မိသွားပြန်မိရင်ဖဲဖဲစစ်စစ်ကြီးကဟုတ်ဟုတ်အော်ပါနော်ဟုတ်အော်ပါတိုင်းမခေါ်လေတိုင်းမခေါ်လေတိုင်းမခေါ်ဟုတ်ကဲ့ဟုတ်ငါသာပဲငါသာပဲပြေပါစာမေကိုတူတောက်ပြောင်းလို့ရှိပါလားဟုတ်တယ်ပါကိုနော်ဟောစင်တို့စာဟုတ်ပါလေဆိုင်ကလေးဆိုတော့ဆက်ပြီးတော့ထိုးရတယ်မလို့ပါဘူးနော်ဒီဆိုရင်ဆက်ပြီးတောင်းထိုးလာပါတယ်နော်ခဏနာနာပြီးတောင်းထိုးပါသေးတယ်ဟဲ့ဟုတ်ပါဟုတ်ပါဟဲ့ဟေးပါပါဆေးရမ်းလို့ပြောတယ်ဟေးမင်းရလို့ဟေးဟုတ်ဟုတ်ဟေးဟုတ်ဖြစ်သွားပြီနော်နားနေတယ်ဆိုမျက်ချိုးပြတယ်လို့ပဲဆောင်းနေပြောလားဦးမေလင်းအောင်ရေတင်တန်းကျောင်းကတော့ရန်ကုန်မှာတော့ရောစေရတော့ဟိုနေဂျုံကွာတင်ထားတယ်နော်ဂျုံဦးစီမှာတော့တက်လို့ရတယ်ထင်တယ်ဗျနော်ဂျုံကတော့ပြင်မှာဖြစ်သွားတယ်နော် 1x1 ကိမင်္ဂလာပါပဲနော် point ဟုတ်ပါသူဆုံးရင်တော့ရှင်ဖြစ်နေချင်ပြောဟုတ်တယ်ပါဗျာအကြေလောက်ပါလားဟုတ်ကွိုက်မှာမဲလေးကောင်းပါရဲ့နော်ဟုတ်ကဲ့ပါကွနော်အပေးရင်ဟုတ်ပါတော့ဟုတ်ကဲ့ပါဆရာလေးက6ဒူးနာပါတယ်ကတမခံပါနော်ဒူးနာပြီးတဲ့သူခဏနားရယ်ဆိုရယ်ဒူးတော့ခံတာလေးပါပါရယ်နော်ဟုတ်ကွိုက်ပါဟုတ်ပါကွိုက်ဟုတ်ပါဟုတ်ပါဟုတ်ပါဒါဆိုင်တိုင်းတောင်းနေတာဘုံမတိုင်းကတုံးတုံးဟုတ်ကဲ့လားလို့ပြတာဟုတ်မဟုတ်ဘူးကျွန်တော်ကလမပြမယ်နော်အပေါ်လေးလာမရောက်သေးလို့ပါဖရားကျော်လာမရောက်သေးလို့ပါအေးဟုတ်တယ်ဟေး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 ကတုံးလေပါလေးလေဘယ်တော့မှဂျူးလောက်ပြရတယ်ပါပါတယ်ကိုရောကျွန်တော်လည်းဒီတက်ကိုဖြစ်နေတာတက်ပြလိုက်ဒီမတိပြန်လို့ဒီဟုတ်ရအောင်ဟုတ်ကွာဘာလို့ဆက်ဘူးဖြစ်နေတယ်လေဒီဘာနဲ့ကြလဲလေဒီရနော်အသေးလေးနဲ့ကြပါလေဟောင်းပါရနော်ပွိုင်းဟုတ်ပါအဲ့ဒီကမနေ့ပြန်ကြရင်ကျွန်တော်နော်ကပလူးကြောက်သားငတဲ့နဲ့လိတ်သုံးအောင်အသိနဲ့ရှိပါရနော်ပွဲစဉ်ကောင်းတော့ပွဲပါနော်ခရိုလေးအားပြိုင်မဲ့ပွဲပါအေးပွဲကမနေ့ပြန်ဆောင်းကြည့်ပါဟုတ်ပါဟုတ်ပါဆက်ပါဆက်ပါသုံးသပ်သွားမလားဆိုတော့ကြည့်ရမယ်ဟုတ်အားပေးတဲ့ညီကိုတွေအားလုံးကျေးဇူးတင်ပါဗျာနော်တင်ဦးငါလည်းနဲ့ဟာဟောင်းပါလေမဲလေးဟုတ်ပွိုင်ပါဟုတ်ပွိုင်ပါဟုတ်ကဲ့ကိုကြီးကိုပိုင်မပါဟုတ်ပါကောင်းတောင်းတော့ပါလေ။အဲ့ဓမ္မလေးကဖာမှာလို့ပြောတယ်။ဓမ္မလေးကလည်းမပြော။ဘယ်ကြော်လာမရောသေးဘူးလို့ပြောတယ်။ရှုပ်လာ။ဘယ်ကြော်လာမရောသေးတာပါ။ရှုပ်လာ။ငါမင်းကြီးရောင်းတယ်။မင်းကြီးနေလာ။မင်းကြီးနေလာလေ။ငါတော့ဝင်စားလိုက်ငါ့ကို။ဝင်စားလိုက်။ရပြီ။ဟုတ်ကဲ့ပါကွယ်နော်။ရရင်လေဒီထားလိုက်ပါ။ကြည့်ပါရမှာကြည့်ကြည့်ကြည့်ရကြည့်ရတာကြည့်ကြည့်ကြည့်ရှိပါလားကြည့်ကြည့်ဒါလည်းဒါလည်းနိုင်ခိုင်းဟုတ်ကဲ့ပါကိုဝေရန်ကိုင်းစင်စရာပိုက်အမြင့်ဘလောက်လဲဗျာ9ပေ8ပါဗျာနော်ဆောင်ဖူးပြအောင်လုပ်နိုင်တဲ့ကိုချူကြီးလေးရှိပါလေလိမ့်မအောင်ရှိတာကိုနော်အဲ့တော့နာမည်တော့ရလာနော်တောင်းမခံပါနာမည်လို့ရအဲတဲ့တော့မဟုတ်လို့လားဒီမှာအမေမေးကြည့်တာဟုတ်ဗျာမဲလာမဲကိုရချောတယ်မဲချောလို့လဲလေဒီကြောင်ရှိပါလေရှင်းပါထားနေပါလေဆရာဟုတ်ပွိုင်ပါဟုတ်ပွိုင်ပါအေးကြပါလေနော်ပွိုင်ဟုတ်ပါဟုတ်ကဲ့ပါကိုရမာရမာရသူဒီနေမှာကိုလာစားမင်းလေကိုတော့ဘယ်သင်းမှပါလဲလေချုပ်ကြီးရတယ်မှာချုပ်ကြီးကဘယ်သင်းမှပါလဲချုပ်ကြီးကမိဖို့ကြောင့်ပါလား point ဟုတ်ပါ
ไปเข้าป่ะไปเข้าป่ะตรงนี้ก็กระลงกระลงซะแล้วพ่อน่ะตัวนัมเบอร์1ของกองมาเลยครับเนี่ยจ้าละกาจ้าละกามาเลยเบเร่ยาเลยอ่ะอีเฮ้ยโหป่วยแล้วโหป่วยมาเฮ้ยไม่ป่าวเนาะแกจิ๊ดออกมาเลยตรงนี้เลยไม่ลาเนี่ยอาเป็นฮอกไก่ป่ะอินฟินิตี้เลยเนาะนี่เลยครับเลยสุดาแล้ว ไปเข้าป่ะไปเข้าป่ะเนาะไปเข้าป่ะไอ้ดีป่วยเดี๋ยวเราย้อนกันเนี่ยแหละป่วยผิดเลยเนาะดาลงซ้ําเหรอโอเคป่ะคุณเนาะแล้วก็ไม่ชินเลยเอาโอเคป่ะโอเคป่ะเข้าป่ะไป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 
တကယ်ကောင်းပါဗျမဲလေးဝေးရချင်းညူနော်မကြမချင်းညူမရလည်းပြီးတော့နော်ဟုတ်ပွိုင်ပါဟုတ်ကဲ့ပါဦးကြောင့်ရောက်ဖိုက်ခြင်းပါကျေးဇူးတင်ပါတယ်နော်ကြောက်ချင်းကဘုရားဟုတ်ကျေးဇူးတင်ပါနော်ဒီဒီဒီပွိုင်ဟုတ်ပါတော့မိသွားပြီเนาะသူကတော့သူကကောင်းပါတယ်เนาะဆရာလေးတော့မပါပါဘူးဗျเนาะဆရာလေးကတာမကန်ပွဲမှာဒူးနာနေရဖြစ်တယ်ဗျเนาะဖြစ်သွားတဲ့အချိန်တွေတော့ရဲချော့ရတယ်เนาะမိယာမာမိယာမာဟုတ်ကဲ့ပါဟုတ်ကဲ့ပါသူကတော့ဆာပဲပွဲဟုတ်ပါဘွိုင်းဟုတ်ပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါပေမဲ့အားလုံးချိုကြီးဆာပဲမိုးဆက်အသက်စီသူနိုင်ဖန်းနေဆိုရင်ငွေတန်းကလားလေးဟုတ်ပါတယ်เนาะဘွိုင်းရဲရဲပွဲတော့ဒါမင်းမပွားရရောနော်သူရင်ကိုရင်နဲ့အသေးအံဟုတ်ပွိုင်းပွိုင်းဟုတ်နေတယ်လုံးကံပြီးတော့သူပြောင်ကာကြီးအတင်းအနံ့ရရှိသွားတာဖြစ်ပါတယ်ဒါနောက်လက်တပွဲရှိပါသေးတယ်နော်ဒီပွဲတော့တူတာလေးရုံကကောင်းတယ်လို့ပြောရမှာပဲနော်ဒါကျွန်တော်တို့ကိုနောက်ပွဲငယ်တပွဲမှာတော့73မိနစ်15မိနစ်တောင်းဘူးအတင်းကိုတော့ဥပြောင်ကာကြီးအတင်းကနိုင်လာတာဖြစ်ပါတယ်ဒုတိယပွဲစဉ်မှာတော့ဘာတွေဆက်ဖြစ်မလဲဆိုတာဆက်လက်စောင့်ကြည့်အားပေးပါလိုက်မှာကြည့်ရှုတဲ့ညီကိုတွေအားလုံးပဲနော်နောက်တစ်ပွဲကိုဆက်လက်အားပေးကြပါဦးဗျဟုတ်ကဲ့ပါဒါကျွန်တော်ရဲ့ဘောစီပါ36စတေဒီယမ်ပဲနော်ဟုတ်ကဲ့ပါမနေ့ကစောင်းနဲ့အတော်နေလို့ပါဗျာနော်သူလိုက်မလွတ်နိုင်လားအားလုံးအားနာပါလေဗျဟုတ်